ပိမျိုးကဝမ်မွေးမှုရဲ့ချန်တချို့မှာဝမ်များတည်ဆုံးပြီးဆုံးပြမှုတွေရှိနေတာကြောင့်သက်ဆိုင်ရာမှာအာဖရိကဝက်အပြင်းပြားရောဂါရှိမှရှိကွင်းစင်းစစ်ဆေးခဲ့တဲ့တဲ့တင်ကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။ ပိမျိုးနယ်ကရက်ွက်တွေနဲ့ကြေးရွာတွေမှာရှိတဲ့မွေးမြူရေးချံတချို့မှာဝက်တွေတည်ဆုံးမှုတွေရှိလာနေတာကြောင့်သက်ဆိုင်ရာကဈေးတွေနဲ့မွေးမြူရေးချံတွေမှာအာဖရိကဝက်အပြင်းပြားရောဂါရှိမှရှိကိုလိုက်လံစစ်ဆေးမှုတွေပြုလုပ်နေတယ်လို့မွေးမြူရေးနဲ့ကုသရေးဦးစီးဌာနကခရိုင်ဦးစီးမှုကပြောပါတယ်။အဆိုပါရောဂါကြောင့်ဝက်တွေတည်ဆုံးမှုတွေရှိလာပါကချမ်းရှင်တွေအနေနဲ့စီကံမဲ့မဆုံးဖြစ်ဖို့နဲ
ဒီဘိမျိုးနယ်အနေနဲ့ဆိုရင်လည်းဒီဝက်မွန်းပြည်နယ်ပတ်သက်လို့ပေါ့အခုကျောင်းကဒီဝက်ကလေးတွေတဲ့ကိစ္စမျိုးတွေပေါ့နော်အဲ့လိုမျိုးတည်င်းပြောတာလေးရှိတယ်ပေါ့အဲ့ဒါကျွန်တော်တို့ကခုစားဒီဘိအနေနဲ့ဆိုရင်ဒီရာသီဥတုကြောင်ပေါ့နော်ဒီဥစ္စာကျွန်တော်တို့ကမိုးဟိုမိုးကူးတို့ဆောင်းကူးတို့မှာရာသီဥတုကြောင်ဒီရိစ္ဆာနေသိဆုံးတာတွေကတော့ရှိပါတယ်ဟုတ်ဒီလိုကျွန်တော်တို့ယောဂါကြောင်သိဆုံးတာမျိုးကတော့မရှိပါဘူးလက်ရှိမှာတော့ဘိမျိုးကဝက်မွေးမြူရေးခြံတချို့မှာဝက်တီသိဆုံးမှုတွေရှိနေတာကပြည်သူတွေစိုးရိမ်နေတဲ့အာဖရိကဝက်ပြင်းပြယောဂါကြောင့်သိဆုံးခြင်းမဟုတ်ပဲရာသီဥတုကြောင့်သိဆုံးနေတာဖြစ်ပြီးသက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့လည်းမွေးမြူရေးနဲ့ကုသရေးဦးစီးဌာနကကျန်းမာရေးစစ်ဆေးပေးမှုတွေပြုလုပ်ပေးနေတာဖြစ်ပြီးလက်ရှိအချိန်ထိအထက်ပါယောဂါကြောင့်သိဆုံးနေတာမျိုးမရှိသေးဘူးလို့ပြောပါတယ်လက်ရှိမွေးမြူရေးခြံတွေမှာဖြစ်ပွားနေတဲ့အာဖရိကဝက်ပြင်းပြယောဂါနဲ့ပတ်သက်ပြီးခြံရှင်တွေကဇီဝလုံခြုံရေးနဲ့ယောဂကူးစက်မှုတွေမဖြစ်ပွားစေဖို့အတွက်စနစ်တကျမွေးမြူရေးလုပ်ငန်းတွေကိုကြိုတင်ပြင်ဆင်မှုတွေပြုလုပ်နေတယ်လို့ချန်ရှင်တွေကပြောပါတယ်။အကြောတော့ကြောပါတယ်ခင်ဗျာဘလို့မျိုးဥသေးဆိုအတိုင်းမှာနေတိုင်းရောလောပြင်းနေကြပါခင်ဗျာတော့မိုးရသည်ရောက်လာပြီးဆိုစကူမကူလေးမအေးမီပြီးဖြစ်တော့လို့မျိုးလဲကြောတယ်။အဲပြီးတော့ကလေးမွေးမထွယ်ပန်းနဲ့ဆောက်တော့လေးမျိုးလဲအကြောခဲ။ဒီလိုကြောလေးကိုဖေးရလို့စီဝလောက်ချုပ်မှုလို့အပြီးကောက်ွယ်ရလေးပဲခင်ဗျာ။အာဖရိကဝက်ပြင်းပြယောဂါလက်ရှိဘိမျိုးကမွေးမြူရေးခြံတွေမှာကူးစက်တာမရှိသေးကြောင်းသက်ဆိုင်ရာတာဝန်ရှိသူတွေကပြောဆိုထားပြီးတကယ်လို့အဲ့ဒီယောဂါတွေကူးစက်နေတာမျိုးရှိလာပါကမွေးမြူရေးနဲ့ကုသရေးဦးစီးဌာနတို့ချက်ချင်းအသိပေးအကြောင်းကြားဖို့မွေးမြူရေးလုပ်ငန်းရှင်တွေကိုအသိပေးထားတယ်လို့သိရပါပါတယ်ခင်ဗျာ။